ိုးဝင်းရှင်မအကြောင်းတင်ဆက်ချင်ပါတယ်ရှေးခါကပေါ့ရေစကြုံမြို့မှာတထေးကြီးတူရှိပါတယ်အဲ့ဒီတထေးကြီးမှာသားမောင်ဖိုးလွန်းနဲ့သမီးမနှင်းချိုးဆိုပြီးရှိပါတယ်ဒီသားသမီးနှစ်ယောက်ဟာမိဘတွေတည်တဲ့အခါမှာအဥ္စာပစ္စည်းတွေကိုခွဲဝေယူခြင်းမပြုဘဲအတူတူနေထိုင်ကြပါတယ်ဒီနေ့တော့လေပြင်းနေကြလာပြီးနေအိမ်ပျက်စီးခဲ့တဲ့အပြင်မောင်နှမနှစ်ယောက်လုံးဆုံးမခဲ့ပါတယ်မောင်နှမနှစ်ယောက်ဟာပစ္စည်းအဥ္စာတွေကိုဆွဲလန်းစိတ်နဲ့နှက်ဖြစ်သွားပါတယ်အဲ့ဒီနောက်မောင်နှမနှစ်ယောက်ဟာပစ္စည်းဥစ္စာတွေကိုဟလင်းကြီးမျိုးအနီးရှိတောင်တစ်ခုကိုပြောင်းရွှေ့ခဲ့ပါတယ်။ဒီပစ္စည်းတွေကိုအရီမီဒီယာမြတ်စွာဘုရားပွင့်လာတဲ့အခါကျောင်းဆောက်လို့လှူဒါန်းဖို့ရည်မှန်းခဲ့ပါတယ်။ကာလကြာတဲ့အခါနှမောင်နှမနှစ်ယောက်ဟာကုပစ္စည်းကိုစောင့်ကြဖို့သဘောတူခဲ့ပါတယ်။မနှင်းချောဟာလူ့ဘဝမှာဖခင်ဖြစ်သူလက်ဖွဲ့တဲ့ပစ္စည်းတွေကိုတီးခြားတောင်းယူတာကြောင့်ဒီတောင်ကိုလက်ဖွဲ့တောင်လို့ခေါ်ပါတယ်။ကာလကြာတဲ့အခါလက်ဘရောင်းလို့လည်းခေါ်ပါတယ်။မနှင်းချိုဟာလက်ဘရောင်းတောင်ရဲ့နောက်ဘက်မှာရှိတဲ့တောင်ကိုပြောင်းရွှေ့နေထိုင်ပြီးဒီတောင်ကိုမနှင်းချိုတောင်လို့ခေါ်ပါလေ။စကားမယ်။တောင်တုံသောနှစ်ပြည်မှသူစီတာနှစ်သမီးဟာစုတည်ခဲ့ပါလေ။အဲဒီနောက်မနှင်းချိုတောင်မှာရှိတဲ့စကားပင်ရှိစကားပွင့်မှာတန်တီတစဖြစ်သွားပါလေ။ဒီအကြောင်းကိုတခြားမေဟာတောင်မှာနေထိုင်တဲ့တာလာဇရဲ့သိကိုသိစေပါလေ။အဲဒီနောက်စကားပန်းကိုဆောင်းရှောက်ဖို့မှာချပြီးတောင်ဝေးတစ်ချောင်းအပ်ထားပါလေ။ယသိဟာတပည့်ဖြစ်တဲ့ဇောကြီးကိုစကားပန်းကိုအပ်ပါတယ်ဇောကြီးဟာလည်းယသိကြီးအတွက်တည်တည်တည်ရှာဖွေပေးရသေးတယ်ဒါကြောင့်ကြောက်တုံးကြီးတုံးကိုနွားလောက်ဥဒ္ဓဘပုံသဏ္ဍာန်ပြုလို့အသက်သွင်းပြီးပန်းပွင့်ကိုဆောင်ရှောက်စေပါတယ်တနေ့သောအခါမှာတော့ကောသဗီပြည်သူရဗလာမင်းကိုဇတော်အမဲဆက်သရတဲ့မုတ်ဆုတယောက်ဟာတမင်လိုင်းရင်စကားပန်းကိုမြင်ပါတယ်အဲဒီခါမှာမုတ်ဆုဟာတရေနေသူတို့ကိန်းအောင်ရဖြစ်မယ်လို့တွေးတော်ပြီးစုခိုးဖို့လုပ်ပါတယ်ဒါပေမဲ့ကြောက်နွားကလိုက်ဝှေ့တာကြောင့်ထွက်ပြေးရပါတယ်အမအမဆိုဟာမင်းကြီးကိုအကြောင်းဆုံးတင်လျှောက်တာပေါ့မင်းကြီးလဲဘိုးဘအလုံးရင်းနဲ့တောင်ကိုချီတက်တယ်ဒါပေမဲ့ဇော်ကြီးနဲ့ကြောင်တော်ကိုမနိုင်ပဲတက်ခေါက်ပြေးခဲ့ရပါတယ်အဲ့ဒီခါသူရဗလာမင်ဟာတားတော်တွေဖြစ်တဲ့အုတ်စနံပြည်တူရင်ဒါမင်းနဲ့အာလာကပပြည်မာဂရှိန်တို့ကိုစစ်ကူတောင်းပါတယ်တားတော်တွေလည်းအလုံးရင်းချီတက်ပြီးဖခင်ပြည်သူနဲ့ပူပေါင်းပြီးတောင်ကိုဝိုင်းပါတယ်အဲ့ဒီချိန်မှာစတဲ့ကမနှင်းချိုတောင်ဟာဘိုးဝိုင်းတောင်လို့အမည်တွင်ခဲ့ပါတယ်ကာလာကြမှာဖိုးဝင်းတောင်ဖိုးဝင်းတောင်လို့တွင်ပါတယ်အဲ့ဒီဒီချိန်မှာလဲကြောင်နွားနဲ့ဇော်ကြီးကိုရှုံးမြန်ပါတယ်ဒီလိုနဲ့စကားပန်းမှတန်တေနေသူဟာဖွားမြင်လာပါတယ်အဲ့ဒီမှာယသိဟာမင်းဆိုးမင်းညက်တူရဗလောင်းနဲ့မိမိရဲ့တမီတော်မထိုက်တန်းပကံပြီပြူမင်းနဲ့သာထိုက်တန်းတယ်ဆိုပြီးတမီတော်ကိုမိဖျားတင်ဖြောက်ဖို့ပကံမင်းကိုတွားခေါ်ဖို့ဇော်ကြီးကိုလွတ်လိုက်ပါတယ်ဒီလိုနဲ့ပြူမင်းဟာလိုက်လာခဲ့ပြီးစကားမဲ့ကိုလက်ထက်ထင်မြန်ပါတယ်ပကံရောက်တဲ့အခါစကားမဲ့ကိုတောင်းညာဆံမိဖျားအရာထားမြောက်စားပါတယ်ဒီလိုရသေးကြီးထံကစကားမဲ့နဲ့ပြူမင်းတို့ပြန်လာခြင်းဖြစ်ပါတယ်။သူရဗလာဟာဒီအကြောင်းကိုသိတော့ဘိုးကြီးများစွာနဲ့တိုက်ပါတယ်။သူရဗလာပဲရှုံးပါတယ်။အဲ့ဒီမင်းရဲ့သားတော်နှစ်ပါးဖြစ်တဲ့တုံရင်ဒနဲ့မာဂရှိန်တို့ကတော့ကွက်မြက်ခံရပါတယ်။အဲ့ဒီတိုက်ပွဲအနိုင်ရတဲ့အရက်ကိုကန်တာလို့နိုင်တယ်ဆိုပြီးကန်သာရော်လို့အမည်သမုတ်ပါတယ်။သူရဗလာဟာမမြင်ဘူးပဲစကားမဲ့ပေါ်မှာတော့အချစ်ယူဖြစ်နေပါတယ်။ဒါကြောင့်ဖိုးဝင်းတော်ရှိမီကိုလို့ခေါ်တဲ့ကဝေးဆရာကြီးထံကြံထောင်းပါတယ်။အဲ့ဒီမှာမီကိုကမိမိကူညီမီဆိုပြီးပကံပြူကိုတွားစကားမဲ့ရဲ့အစေပါဖြစ်တဲ့ခါစားပါတယ်အဲ့ဒီတော့စကားမဲ့ကိုယူတော့အောင်ပြုစားပါတယ်စကားမဲ့ဟာယူသွားပြီးနောက်ပိုင်းပြေးလွှားသွားရင်ဖိုးဝင်းတော်ကိုရောက်ခဲ့ပါတယ်အဲ့ဒီခါမှာဩဒဇောက်မနှင်းချူဟာသူနဲ့အတူနေဖို့စကားမဲ့ရဲ့လူသက်ကိုချွေးပြီးနှက်သက်မှတီးစီပါတယ်ပြူမင်းဟာစကားမဲ့ပျောက်သွားလို့ဖိုးဝင်းတော်ကိုတွားရှာရမှာတော့စကားမဲ့ဟာအစိမ့်ဘွားနဲ့ကိုထင်ပြပါတယ်အဲ့ဒီနောက်စကားမဲ့ရဲ့အလောင်းကိုမင်းကြီးဟာတချို့ပေးခဲ့ပါတယ်တောင်ကုန်းပေါ်မှာစကားမဲ့အတွက်နှကုံးဆောက်ခဲ့ပါလေ။အဲဒီမှာစတင်ကစကားမဲ့ဟာဖိုးဝင်းရှင်မလို့နာမည်တွင်ခဲ့တာဖြစ်ပါလေဗျာ။